အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့မေလ10ရက်နေ့ဆွင့်တည်တဲ့တိုင်းပေါ့မိခင်မြတ်နိလေဖြစ်ပါတယ်ကျွန်တော်တို့မြန်မာပိုင်အစီအစဉ်မှာ online ရနေပါဝင်နေကြတော့ချင်းပြည်နယ်မှာရှိတော့ယုံကြည်သူများဒီကတို့ចောင်းသူចောင်းသားများလည်းအထူးတဖြင့်ကျွန်တော်တို့တริယာပါတယ်ရှိတဲ့နေရာတိုင်းမှာဖះရှင်ကကောင်းချီးပေးပါစီကျွန်တော်တို့အမေရမ်းပဲចောင်းသူចောင်းသားများတွေလည်းសួស្ដောင်းပေးပါတယ် online ရနေပါဝင်တဲ့မြန်မာပိုင်အစီအစဉ်များတွေလည်းကျွန်တော်တို့တ نين လာနေတာနေ အာတောက်ကြတဲ့အထိမနေ့9နာရီနေစပြီးတော့ကျွန်တော်တို့အမှုတော်ဆောင်ကြမဲရမ်းပဲကျွန်တော်တို့ဆူတောင်းပြည်လေးရှိတယ်ဆိုတာလေကျွန်တော်ပြောချလိုပါတယ်ကျွန်တော်တို့ပျားတစ်ခင်ဖျားတစ်ခင်ကဒီကဘာကြီးကိုကောင်းကြီးပြည်ပြည်တဲ့နောက်မှာမြန်မာပိုင်ဒီအစီအစဉ်မာတီကေတူចောင်းတူចောင်းသားများ ਨੇ ပင်ရတင်ရဲ ਨੇ ကျွန်တော်တို့မချခင်ဒီနေရာမှာကျွန်တော်တို့ဖျားတစ်ခင်ကူးကြွေမယ်လို့ကျွန်တော်တို့လုံ့ဝအုပ်တုံယုံကြည်ပါတယ်ယုံကြည်တဲ့အတိုင်းလဲကျွန်တော်တို့ဆူတောင်းပါတယ်ဖျားတစ်ခင်ရဲ့ဘုန်းတော်လဲထင်ရှားမှာဖြစ်ပါတယ် အ so ဲ့ဒါကြောင့်ကျွန်တော်တို့ဒီနေ့မိခေမြားနိဖိဒီအားလျော်သွားကြတော့အာခေါင်းရှင်အနေနဲ့မိခေနဲ့စူတောင်ချင်းနော်မိခေနဲ့စူတောင်ချင်းဆိုတဲ့ဆောင်ပုလေးကိုကျွန်တော်တို့တတ်ထားပြတော့ဒီနေ့မြန်မာပြည်ရှိဆင်မခွန်အားယူဖို့ရန်ကျွန်တော်ယူဆောင်လာပါတယ်မိခေနဲ့စူတောင်ချင်းဆိုပြီးတော့အနောက်မကောင်းရှင်လေးတချင်ပါတယ်ကျွန်တော်တို့တုတ်တန်ကြံအခမ်းချင်း23ငွေ23 ပိုက်တူကျွန်တော်ဖတ်ချင်းပါတယ်အသက်ကြီးတော့အမေကမထီမဲ့အမြင်မပြုနဲ့တဲ့အသက်ကြီးတော့အမေကတဲ့မထီမဲ့အမြင်မပြုနဲ့တဲ့တုတ်တန်ကျန်းအခမ်းကြီး23 23တချူမြန်မာစာမှာ23 20နိမှာရေးထားတယ်ဒါပြိမဲ့တခြားကျန်းဒီမှာ23 23ဖြစ်တယ်နောက်ပြီတော့ဆာလန်အဲ့ရီကျမ်းပဲတုတ်တန်အခမ်းကြီး4အငဲတိမပင်းယာစီတော့မိမမဒီမိမိအိမ်ကို ဒီသောက်တဲ့တင်ရစီတော့မိမကာဘာလို့လဲစေတော့မိမိအိမ်ကိုတိောက်တယ်တဲ့မိုက်တော့မိမမူကာတဲ့ကိုလက်နဲ့ဖြိုးဖြက်တဲ့ဤလို့ကျွန်တော်တို့ဒီတုတ်တန်ကျမ်းထဲမှာတွေ့ရပါတယ်ဒီကျမ်းပိုက်နပိုက်အားဖြင့်ကျွန်တော်တို့ဒီနေ့မြန်မာပိုက်အစီအစဉ်မှာအားလုံးမိခင်မြန်မာနေမတူတကွာခုနကောင်းရှင်လေးနဲ့တူတကွာကျွန်တော်တို့ခွန်အားယူဖို့ကျွန်တော်ယူဆောင်လာခဲ့ပါတယ် အမေဆိုတာဘယ်အရာနဲ့မှအစားထိုးလို့မရဘူးဆိုတာကျွန်တော်တို့တိပိတာဖြစ်တဲ့အကြီးမားဆုံးသောကောင်းကြီးမင်္ဂလာဖြစ်တဲ့အမေဆိုတာ나이사မရတဲ့မိခင်များဖြစ်ပါတယ်အမေစုတဲ့သကလုံးဟာအမတာမှခြုံလုံးပါတယ်နဝင်လဲခြုံပါတယ်အဲ့ဒါကြောင့်အပ္ပရမ်လိန်ခေါနဘလူးပြောခက်လည်းချက်တော့တัวဘာတာကြီးစုတော့ကနေဒီအမေနဲ့ပတ်သက်ပြီးတော့ပြောလာတဲ့အချိန်မှာတัวဘလူးပြောခက်တယ်လဲဆိုရင်တော့ ဖယားတိုင်ကင်ကူယုံကြည်ပြီးတဲ့နောက်နော်စုတောင်းတော့အမေစီတော့တူဟာတဲ့သူရဲ့သာသမီများဒီဘယ်တော့မှဆင်းရဲမခံရဘူးလို့နော်အာဗြဟံလိန်ခေါင္ပါဘာသာရေးစုတောင်းကနိအဲ့လိုပြောဖို့ပါတယ်နောက်တစ်ခေါက်ပြောလို့ပါတယ်။သူကလည်းပြောတယ်လေစင်တော့ဖယားတိုင်ကင်ကူယုံကြည်ပြီးတဲ့နောက်မှာစုတောင်းတော့အမေစီတော့အိမ်ထောင်စုမှာရှိတဲ့ တတ်မီဒီ啊ဘယ်တော့မှအောက်ချအောင်ချမခံတော့ဘူးဘယ်တော့မှဒုက္ခဆင်းရဲမခံတော့ဘူးဘုလိုတမရဟောင်းကိုတိုင်ကဒီလိုပဲသူကမိခင်မြားနဲ့ပတ်တည်ပြတော့ပြောချဘူးတာသူပြောသွားတော့ segala စကားစီတယ်ဆိုတာနဲ့ကျွန်တော်တို့ဒီနှစ်ခွန်အားယူเสียဖြစ်ပါတယ်ဖျားတခင်ယုံကြည်ပြီးတဲ့နောက်မှကျွန်တော်တို့မိခင် dia shutdown ချင်းတာ automatic တကူပါတယ်ဆိုတာကျွန်တော်တို့စမ်းစာထဲမှာလည်းတွေ့ရပါတယ်အဲ့ဒါကြောင့်အထူးတစ်ဖျင်းနော် ကျွန်တော်တို့ရဲ့အမေအဒီဘာဖြစ်လို့ဒီလောက်ထိတန်ဘူးရှိတယ်အမေဆိုတာကျွန်တော်တို့ခုနပြောတယ်လူစကလုံးအလုံးအဲမှာเนาะအလွန်ခြုံလွှမ်းပါတယ်နှဝင်လဲခြုံပါတယ်เนาะအဲ့ဒါကြောင့်ပမာမာစကပုံရှိတယ်เนาะကလုတ်တီမပါလဲအမိတာတယ်လို့ကျွန်တော်တို့ အားဒီဗမာမာလဲဆူယိုစီဗ ारे သူနည်းလကောင်းပဲကျွန်တော်တို့တမားကျန်းစာမှာဖော်ပြတဲ့မိခင်တ ቹ ကိုကျွန်တော်တို့ဒီနိခွန်အာယူဖို့ရန်ကျွန်တော်ရွေးချယ်လာပါတယ်ပထမအနေနဲ့ဓမ္မရာယုံပထမအဆောင်အခမ်းကြည်တိအငဲစေတိဓမ္မရာယုံပထမအဆောင်အခမ်းကြည်တိအငဲစေတိမာဖယားတခိန်ကိုယုံကြည်ပြီးနော်စုတောင်းတဲ့ မိခင်ကြည်တီယောအကြောင်းကိုဒီကျမ်းစာထဲမှာကျွန်တော်တို့တွေ့ရပါတယ်သူအမိကပါလဲဆိုရင်တော့ဟာနလို့ခေါ်တယ်ဟာနလို့ခေါ်ပြီးတဲ့နောက်မှာဒီကျမ်းစာထဲမှာဖัจရင်းဘီလို့တွေ့လိုက်တယ်ဆိုရင်တော့ဟာနဒီမျက်ရည်များစွာတဲ့ဟာနဒီတဲ့ဒီကျမ်းစာထဲမှာမျက်ရည်များစွာကြာလေသာရဖျာကူစုတောင်းဒီကာတဲ့ဟာနက မြည့်ရမြောက်များစွာကြပြည့်တဲ့နောက်မှာဖရဲတခင်းစီမှာဆူတောင်းတယ်တွေ့ရဆူတောင်းချက်ရပါလဲစင်တော့သူကသားသမီးမရှိလို့နောက်ဆုံးမှသူကစိတ်နှလုံးကြည့်ကိုွေးပြည့်တဲ့နောက်မှာဘာလုပ်လဲစင်တော့အကြီးအကျယ်မြကြီးအများကြီးကြပြည့်တဲ့နောက်မှာဆူတောင်းတယ်လို့ဒီကျန်းစာထဲမှာတွေ့ရတယ်အငွေ20မှာဆက်ဖိုက်ရပြီလို့တွေ့ရလဲစင်တော့ဖရဲတခင်းကတွေ့ရဆူတောင်းတန်ကိုနာငယ်ပြည့်တဲ့နောက်မှာသားတယောက်ကိုဖရဲတခင်းကပေးတယ် ดีเท่าหวตัวเปลูนมิแม่เดลเอสวินดอสมวยละลูกตัวนามิแม่ดาวุจะนรจสาเทมาตุยาบาเดสมวยละสูบรตัวอ่เมเมตปีเดนเอามาสมวยละกูนอพยาธิแขนเล็มมาอัปปีเดนเอามาตัวเมกูระยะสู้ตองเดาขามาสมวยละสุราไิดูเลยนอพยาธิแขนเบตเตคานดอพยาธิเขนอตุงดอคานดอเนอยิตโปรให้จีพิลาเลยพยาธิแขนิตโปรให้พิลาเล ဒီအရောပ ्याने ရလဲရှင်တော့မီကန်ကြည့်ပတဲ့သူအမေနော်ဟာနကဖယားတခင်ရှင်မှာမြေကြီးကြခုတားမိုးပဲနဲ့ဒီဗမာကျန်းစာတဲမှာမြန်မာကျန်းစာတဲမှာဘီလိုရေးထားတယ်ကြာမြေကြီးများစွာကြပြစ်ဆူတောင်းတယ်အဲ့ဒီမဲ့ကြည်ဆူတောင်းတဲ့ချိန်မှာသူသားရတယ်စမွေလာအမေပြီးခဲ့တယ်အဲ့ဒီစမွေလာကိုသူကအဲလီစီမာသူအလိုက်တယ်သူအလိုက်တဲ့ချိန်မှာဖယားတခင်ကဘီလိုပြောလဲရှင်တော့သူကိုလက်ခံပြီးတဲ့နောက်မှာဘိတ်တိတ်ပြီးတဲ့နောက်မှာ အမတာမသူများကနော်ယူတီတဲ့ဖုံးကြီးဖုံးတော်ကြီးလောက်ခေါ်ရမှာဗောခက်စကားနေနဲ့အဲလီကိုနော်ဆုံးမဘူယံနော်အမတာမကြီးမတော့ဆရာတော်ကြီးကိုဆုံးမဘူယံရှင်မေလာကိုဖရားတခင်ကဗိတ်တိတ်ပြရဲဆိုတာအောင်း哦ဆရာကောင်းတယ်အမှန်စင်တွဲယူတီရမှာဗောသူတက်အများကြီးနော်ຄວာတာဗော not tu a pu law si de da bi mae phaya ta khen ka shimwe la ko bait dai pi de chein ma di erli ko pyan song ma bu yan phaya ta khen ka bait dai de erli ye da dia phaya ta khen ye not phaya ko ma yu ma ti ma li ma sa pyut de chein ma btu ka ma ba ma ma pyo ya do bu da bi mae shimwe la ka di a ya ko atu chou a phin pyo mae sin do tu ye a pit ko pyo thau de su lo da ka do shimwe la ko phaya ta khen ka zip pro ni ma beit te ta re so da jano lu di jansar the ma tui ya de a chang ka do no ha na ko da ya myei mya soa cha pi de naw ma no ya do ta ha phaya tagen ka take take beit de a ra chang jano lu atwet no amata matan bu ji do no di jansar the ma khu na jano lu phat twa de jans pai ma jano lu ba tui ya le so yin do atet ji do a me ko ma thi mae a me ma pyu ne de khmyae ye a me ko de ဘလောက်ပဲတချီးပါစီမထီမဲ့မြင်မပြုပါနဲ့ဆိုတာဘာဖြစ်လို့နော်ဒီနေရာမှာကျွန်တော်တို့ဒီလိုတွေ့ရတဲ့အချက်တော့မိခင်ကြီးတွေရဲ့အစုတောင်းခြင်းကိုအမတာမတကူပါတယ်အမတာမနော်အာကျွန်တော်တို့အတွက်လုံလောက်တော့နော်စုတောင်းခြင်းကိုကျွန်တော်တို့အမေဒီရဲ့စုတောင်းခြင်းအပြင်ကျွန်တော်တို့ကောင်းကြီးမင်္ဂလာခမ်းတဲ့ဆိုတာဒီမိခင်များနေမှကျွန်တော်တို့တစ်ခါပြန်လည်စဉ်းစားပြည့်တဲ့အနောက်မှာခုမိခင်နော် กูไม่กูจะนรู้ม่ที่แม่มีมาพิวบุยันจันสักดีลูเหจะนรู้ทุยาบาร์เอทุนี้ละกวงเบสิมวยละนาะจะนรกคุณอาสาวสาวพยายาพิวดี๋ยวนี้สมวยละกูจิบพระให้นียมายาวดากูบาพิลูเลสินดอตุเอเมฮานะสูตาวเชียนอาเพนจะนรกเนียมาสมวยละกูพยายามที่จกับบิทิจังกูจะนร้ทุยาเดะเนาตะเขาทุยาตุจิมัสสะขันจิเซตุงอังเงสิต တရားသူချိမဆာအခ ान् ခြေဆဲ့တော့ငယ်စိမဘီတွအကြောင်းကိုပြန်တွေ့လေရှင်တော့เนาะမနောအားလင်မယားကိုကျွန်တော်တို့တွေ့ရတယ်မနောအားကเนาะဖယားတကယ်နဲ့တွေ့ပြီးတဲ့နောက်မှာဖယားတကယ်ကဂတိပြည့်တယ်เนาะမကြခင်တာယတနာကိုရမဲလို့ဖယားတကယ်ကပြောတဲ့အချိန်မှာတို့အတူချုပ်အပ်ပြန်ပြောမယ်ဆိုရင်တော့သူတကယ်တကယ်တာရခဲ့ပါတယ် ดาปพเมตรว่าโอ้นาตายบีฮาเลลูยาสุีเรเนามาตรุเนาะเล่มยัเนี่ยวันตามกปีรก้าคงไดนู้แจ้าสทมามาตุยาดบูตรุตาพัวลาได้เมาเนาะพยาเข็นมาสู้ตองเนี่ยไปรู้สู้ตรงได้เลยสินะกูรอไอ้ยนดงก็ตายาเมลุสีลทาเรกองเกนตมะงูน่าวตะเขาชนะรู้สีมาพยนลบบ้า တို့ပြေတော့ဤတာကူကျွန်တော်တို့ဘီလူဆုံးမတွင်တင်မဲဆိုတာကိုကျွန်တော်တို့ကပြန်လဲပေါ်ပြခိုင်းပါလို့တို့စုတောင်းတဲ့အချိန်မှာတကယ်တကယ်ဖယားတခင်ကတို့ရဲ့စုတောင်းတံကိုနာငြောင်ပြတဲ့အနောက်မှာကောင်းကင်တမန်လာတဲ့အချိန်မှာတဲ့နော်မနှောအမစီပဲ ਨੇ သူ့ရင်းကြီးတယ်တဲ့အဲ့ဒီသူ့ရင်းကြီးကဘီလူပြောလဲစင်တော့အော်ကျွန်တော်တို့စုတောင်းတဲ့အတိုင်းဖယားတခင်က ဟုတ်ကောင်းကင်တမန်ကအီတူငယ်ကဘလုဆုံးမတွင်တယ်မဲလေစူရာကူပြောပူရန်တစ်ခေါက်ပြန်စီလို့ပါလို့ကျွန်တော်တို့ဆူတောင်းတဲ့အရာကိုအခုကောင်းကင်တမန်ရောက်လာပြီးစုပြီးတော့သူ့လင်စီမှာပြေးလာပြီးတော့မနောအားစီမှာတွားခေါ်တယ်လို့ကျွန်တော်တို့ဒီနေရာမှာတွေ့ရတယ်ပြုံးဆူတောင်းထားတဲ့အတိုင်းเนาะဒီတကူဖွားမြန်လာတဲ့အချိန်မှာကျွန်တော်တို့เนาะကျန်းစာထဲမှာပြောမကုံအန်ဩစီယာကောင်းတဲ့နမိတ်လက္ခဏာမြောက်များစွာပြုတ်ပိုက်တဲ့เนาะရှန်စုံเนาะ สมสนเชียนสงูตรวาผัวเมียนลาร์ชนสงพอมาเบลอี่เนาะอออเซียพิลาลสุราจนสาเดมาตีปีตาพินิดอะไรจเชียนสงูย่อติตามมาอล้วพยายาเขียตะกูดอนเนี่ยปัจจิตาบาพิลลุเลสินะตุ้มเอจิกะสุดต่ำเปแนวพิโรพยายาเขียนก็ตุ่นเต็มบุยันโอ้กองเก่งะมานที่เขาพันสีลบบาลุพิโอไรเขมา พยาธิเคงกาเลยตู้แยสูตองตันเช็ดกูนางเงาพีเรนออกมากรองเกนตมางกูตะเกะตะเกะโพลาพีเรนมากรองเกนตะมาแยเนาะเจ้าได้ดีกลีตุงแงกูพิวสูพิวทองไดชงมาเอาเมียนลาเลยดาบีแม่ผิดเชิดเชียนสงะพยาธิเคงหลานจังวันี้เนี่ช็อตว่ดชงมาชนนรกตีไดได้บ่เนาะอาเช็ติโกยอาจูเน่ิดว่าไดสุดเราชนนรกตุยาได้แล้ช่องชนนรกดีนี မိခင်များနဲ့ကျွန်တော်တို့ဘာတင်ခန်းစာယူရမလဲဆိုရင်တော့မိခင်ဒီရ်ဆူတောင်းချင်တာတ ിക്ക က်တ ിക്ക က်တကူကြည့်တယ်။အဲ့ဒါကြောင့်တာတမီမများတို့နော်မိခင်ကဆူတောင်းဘူးရန်နော်ဆူတောင်းခံချက်ကတင်ပြပါကုမေဒီစီမှာဆူတောင်းခံချက်ကတင်ပြပါနော်အမေကြီးတရားလေဒီနီနော်မာဒါစတိတ်ပစ်ဒီအာလျောဆိုကျွန်တော်တို့ဘာလို့ရမလဲကုတာတမီဒီဘယ်လောက်ဆူဆူနော်ဘယ်လောက်ဆူတယ်ပါစီ ล้วนีเนี่ยเปเียดัตเียเมียมีอสวตรทก c o u n เลยไมดมัยดับจานเนเนาะจันรุมโนอาลูจันนรุมโนอาดูลูแล้พี่ออดีจันสามลาดีอจันรุสู้ตองเย็านาดูลูจันรุสูตองเยพยาธิเข่กะจันรุมีตาสูมา မေအာပ္ပံကောင်းကြီးမင်္ဂလာခံစားရမဲဆိုတာကိုကျွန်တော်တို့ဒီနေ့မိခေတ်မြာညိမ်းမှာကျွန်တော်တို့ပထမအဆုံးအနေနဲ့ခွန်အာယူပူရန်နဲ့စာနမူနာယူပြတဲ့နှောင်းမှာကုတ္တဒမီဒီအတွဲမေကြီးရဲ့စုတောင်းခြင်းကိုလိုအပ်ပါတယ် ဒီနေ့ကောင်ပဲတာတမီများအနေနဲ့လေမေကြီးစီမတွောပြီးတဲ့နောက်မှာအမေရေကောင်းကြည့်ပြီးပါအောင်ကျွန်တော်ဘဝအတွက်ကျွန်တော်အစီရအတွက်ဆုတောင်းပြီးပါအောင်ဆုပြီးတဲ့နောက်မှာကျွန်တော်တို့ဆုတောင်းခံမှုอย่างကျွန်တော်တို့ဒီတင်ခန်းစာကိုရယူတင်တယ်ဆိုတာကိုဒီနေ့မြန်မာပိုက်အစီအစဉ်မှာပါဝင်ကြတယ်เนาะ အားယုံကြည်သူအားလုံးအနေနဲ့ဒီအားပြင်းကျွန်တော်တို့တင်ခန်းစာယူရအောင်လို့ဒီမားဒါစ်ဒေးမှာကျွန်တော်တိုက်တွန်းအားပေးလိုပါတယ်ဒုတိယအနေနဲ့ထူနီး၎င်းပဲယနေ့ယုံကြည်သူများဘာလို့လိုလဲဆိုတော့ဆွတ်တောင်းဖို့ညာလူတယ်နော်မင်းရဲ့နောက်ကဆွတ်တောင်းတယ်လို့ကျွန်တော်တို့ယုံကြည်သူအားလုံးကဒုတိယအနေနဲ့ဆွတ်တောင်းရမယ်အချိန်ဖြစ်ပါတယ်ယနေ့ယုံကြည်သူများအနေနဲ့နော်အထူးဆွတ်တောင်းဖို့ညာလူအတဲ့နော် အထူးဆွတောင်းမှုយ៉ាងလိုအပ်တဲ့အချိန်ဖြစ်ပါတယ်ကျွန်တော်တို့တိတဲ့အတိုင်းဒီလောကမှာเนาะမြန်မာပြည်တစ်ခုတာမုပ်ပဲ ਨੇ เนาะအမေရိကန်နိုင်ငံတစ်ခုတာမုပ်ပဲ ਨੇ တကပါလုံးมาကျွန်တော်တို့เนาะကြုံတွေ့ခံစားနေရတော့ဒီ BR တွေ့ကျွန်တော်တို့ပါလို့ရမလဲစင်တော့ယုံကြည်သူအားလုံးကျွန်တော်တို့ဆွတောင်းမှုយ៉ាងလိုအပ်ဲဆိုတာလေကျွန်တော်တို့ဒုတိယအနေနဲ့ကျွန်တော်တို့ခွန်အားယူဖို့យ៉ាងကျွန်တော်ဒီမိခင်များနေမှာ အာဒုတိယအနေနဲ့ကျွန်တော်ရွေးချယ်လာခြင်းဖြစ်ပေအခက်အခဲကြုံတဲ့အခါမှာ suit down တော့ suit down ပြတဲ့အနောက်မှာအောင်းမြင်ချင်းရတော့တူများရဲ့အတ္တတာကိုကျွန်တော်တို့ဒီကျန်းစာအเทศမှတွေ့အဲနည်းနည်းခေါအာယူဖို့၄ကျွန်တော်ဆက်ပြီးတော့တိုက်တွန်းအားပေးလိုပါတယ် suit down ချင်းဆိုတာအဆို့လိုက် suit down တာကိုကျွန်တော်တို့တမန်တော်ဝတ္ထုအเทศမှအေဘော်ခမတ်တို့ဟောတမန်တော်ဒီ suit ယူုံးပြတဲ့အနောက်မှာ suit down တာကျွန်တော်တို့တွေ့တယ်နောက်ပြီးတော့တယောက်တဲ့ suit down တာ personal prayers suit ပြတဲ့အနောက်မှာ တို့တဦးချင်းစုတောင်းတာကိုလည်းကျွန်တော်တို့ကြမ်းစာအဲထဲမှတွေ့ရတယ်အဲဒါကိုကျွန်တော်တို့မြန်မာလိုကုပိုက်စုတောင်းခြင်းတို့မဟုတ်တဦးချင်းစုတောင်းခြင်းအာဖြင့်အောင်မြင်တော့သူဆိုတော့ကျွန်တော်တို့ပြန်ကြည့်ရအောင်ရယဝင်ချုပ်ပထမအဆောင်အခန်း၄အငယ်၉ရယဝင်ချုပ်ပထမအဆောင်အခန်း၄အငယ်၉မှာကျွန်တော်တို့ပါတွေ့ရလဲဆိုရင်တော့ရဘဆိုတဲ့ပုဂ္ဂိုလ်တယောက်ကိုကျွန်တော်တို့တွေ့ရတယ်ဒီရဘထား မဟုတ် chance အแทမှာကျွန်တော်တို့ဘီလိုတွေ့ရတယ်ဆင်တော့သူ့အမေကစုတောင်းပြတဲ့နောက်မှာရတော်တာဖြစ်တယ်အဲ့လိုသူ့အမေကဘီလိုပြောလဲဆင်တော့ဒီရယဝင်ခုနဖတ်သွားတဲ့ chance အแทကျန်းချက်ချင်းမှာငာဒီပြင်းစွာတော့ဝေဒနာကုခံဂျိတ်အီတာကုရဤဟုတ်စုရင်းရဘအမေမဤရဘဒီစုတောင်းတတော်တူဖြစ်တယ်ရဘစုရပါလေတနည်းအားဖြင့်ပြောပါဆင်တော့စုတောင်းတတော်တူ အဲ့ဒါမို့ရင်ခါတိတော်အတ္တဒါလို့ကျွန်တော်တို့เนาะစံစာထဲမှာအနိဒအဒိပယ်ဖွင့်ထားတယ်။မဖိလို့လဲစရင်တော့သူမေအေကိုတိုင်ကငါဒီပြင်းဆွာတော့ဝေဒနာကိုခံပြမရတော့တာဖြစ်တဲ့။ကျွန်တော်ရထားတဲ့တာအာလုံးထဲမှာဒီတော့ဝေဒနာမခံဘူးတဲ့။အကြည့်အကျဝေဒနာခံရတယ်။အဲ့ဒါကြောင့်သူ့နာမင်ကိုရဘက်။ရဘက်အမေရပါအဲစင်တော့အနိဒအဒိပယ်သူ့ရဲ့နာမင်အနိဒအဒိပယ်ကခါတိတော်အတ္တဒါ နောက်ပြီးတော့သူရဲ့ဒါလင်ကဗာလဲစီတော့စူတောင်းတတော်သူတဲ့လူတိုင်းကစူမတောင်းတတ်ဘူးစူတောင်းတတ်တဲ့စူတောင်းမတောင်းတတ်ဘူးဆိုတာဘယ်အရာပေါ်မှာမူတည်လဲဆင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းပေါ်မှာမူတည်တာပေါ့เนาะဥပမာလွေလွေနဲ့ပြောမယ်ဆင်ကျွန်တော်တို့ဒီနေရာမှာကာတတိုင်းတီဒီပူပိတီလူတိုင်းကလို့တတ်တာမဟုတ်ဘူးမတူอ่ะလို့လေလို့တတ်တဲ့လူကလို့တာပေါ့ဒီနည်းကောင်ပဲယာပစ်တာတဲ့စူတောင်းတတော်သူဖြစ်ီးတဲ့ what a car ဘာဖြစ်လို့လဲစရတူချုပ်အပြင်ပြောမယ်ဆင်သူကသူ့အမိစုတောင်းချင်အပြင်လုံးဝအုတ်တုံးဖျားတခင်ကိုယုံကြည်တော့ခက်စကားနဲ့ပြောမယ်ဆင် born again fit dot u you you ta man kriya mood တော့ဘူးအဲ့ဒါကြောင့်စုတောင်းတတ်တော့တူဒါပေမဲ့သူရတိတကခာတိတော့အတ္တန်နဲ့ဂျုံတွေ့ရတယ်ဂျုံတွေ့ရတဲ့အတွက်ကြောင့်သူကဘာဖြစ်လဲဆင်တော့စုတောင်းတတ်တော့တူဖြစ်လာတယ်ဒီခာတိတော့အတ္တန်နဲ့ အရာကြောင့်ဒီရပရပြလို့စုတောင်းတယ်လဲဆိုတော့အစ္စနုပ်ကိုအစင်ကောင်းကြီးပြပါတဲ့နော်ရပရကိုတော့အစ္စနုပ်ဟာနော်တခါတလီဘူဘူအစင်ကောင်းကြီးပြပါအမဲရန်ကျွန်တော်အခုကောင်းကြီးပြပါအစ္စနုပ်ညာကိုခြေဝင်းစီတော်မူပါနောက်ပြီးတော့တတိယအနေနဲ့အစ္စနုပ်ဘီဥပအနောက်အစင် ਨੇ ကင်းလုပါမိအကြောင်းလက်တော်ဒီအစ္စနုပ်နိုင်နေ၍ ကိုေကာစောင်းမတော်မူပါဟုတ်အီတီလာအမျိုးဤဖုရားတခင်အစုတောင်းတတ်ဤစုတောင်းတတ်ရွေးတဲ့။နော်စုတောင်းတယ်တခုတာမဟုတ်ဘူးစုတောင်းတတ်ရွေးတဲ့။စေဖမဲဆိုရင်တော့တောင်းတော့စုကိုဖုရားတခင်ပြည်နာတော်မူဤတဲ့။ရပိကအဲ့ဒီတိုင်းပဲစုတောင်းတယ်နော်။စုတောင်းပြည်တဲ့အနောက်မှာဘာဖြစ်လဲဆိုရင်တူတောင်းတော့စုဟာအီတီလာဖုရားကနော်။တူတောင်းဒီအတိုင်း ပရားတိခင်ကကောင်းကြည့်ပြည်တယ်ဆိုတော့ကျွန်တော်တို့အာဒီရာဘိရဲ့အတ္တာမှာကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီနေ့ကောင်းရှင်နဲ့အတူပေါ့เนาะမိခင်နဲ့မိခင်မြန်နဲ့ဆူတောင်းခြင်းเนาะကျွန်တော်တို့အဲ့လိုကောင်းရှင်တတ်ထားတဲ့အတိုင်းမိခင်မြန်နဲ့လည်းဆူတောင်းတယ်နောက်ပြီးတော့ဒုတိယအနီးနဲ့ယုံကြည်သူမြန်နဲ့ဆူတောင်းခြင်းเนาะကျွန်တော်တို့ခုချိန်မှာခက်ခဲမှုဘာတွေ့ရလဲကျွန်တော်တို့ရဲ့တေတာကိုယဝေယဝါဖြစ်နေတယ်ဘယ်လိုရှိတာတိတ်မလို့တော့ဘာပေါ့ခါတိတော်အတ္တာမှာ ကြိုပ ाल လုံးနော်ယဉ်ဆိုင်နေရတဲ့အချိန်မှာကျွန်တော်တို့ဘာလုပ်ရလဲ။ရပကဲတော့နော်ကျွန်တော်တို့စတဲ့နေကနေတယောက်တည်း personal prayer နော်တူချင်ဆုတောင်းခြင်းဒီမှာရပတာဆုတောင်းတဲ့အချိန်မှာအတီလာဖရာကသူရဲ့ဆုတောင်းတမ်းခြင်းများကိုနားငေါပြတဲ့အနောက်မှာပြီးတယ်ဆိုတာကျွန်တော်တို့ဒီခုနဖတ်သွားတဲ့ ကျန်းစာတဲမှာရာယဝင်းချုပ်ပထမအဆောင်အခန်းကြီးလေးအငယ်၉မှာရဘက်ကိုရိုင်းဟာတူတျောက်တဲ့ဆူတောင်းတယ်เนาะအဖော်နဲ့ဆူတောင်းတာလည်းမဟုတ်ဘူးเนาะဖျားကျောင်းမှာဆူတောင်းတာလည်းမဟုတ်ဘူးတူတျောက်တဲ့เนาะအီတီလာဖျားစီမှာဆူတောင်းတဲ့ချိန်မှာဖျားတစ်ခင်ကသူ့ဆူတောင်းတာချက်ကိုနားငယ်ပြီတဲ့အနောက်မှာ ဒါပါဘာလို့လဲဆင်တော့သူစုတောင်းတန်ချက်ကိုဖရားတခင်ကနာငယ်အောင်ပြတဲ့အနမှာကောင်းချီပြတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဖရားတခင် pitar.mu e တောင်း.စုကိုဖရားတခင် pitar.mu e လို့စမ်းစာထဲမှာတွေ့ရပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ယတ္တိတာမှာခာတိ.တ္တဘဝလူလူရောင်မလူလူဟူရောင်ရောင်ဒီရောင်ရောင်ဖြစ်နေတဲ့ချိန်မှာအာကျွန်တော်တို့ဖရားကြောင်းမှာစုတောင်းလို့မရဘူးအစုလိုက်စုတောင်းလို့မရဘူးစုပြတဲ့အနမှာကျွန်တော်တို့ นี่ဘုဘဘယ် ਨੇ ရပရတ္တာကိုစာနမူနာယူပြတဲ့နောက်မှာကျွန်တော်တို့တူဦးချင်းတူဦးချင်းအနေနဲ့နိုင်ငံ့အတွက်ဒေါ်လကောင်လူမျိုးအတွက်ဒေါ်လကောင်ဘာသာရဲ့အတွက်ဒေါ်လကောင်တကပါလုံးအတွက်ဒေါ်လကောင်ကျွန်တော်တို့ရပကဲ့တို့စွတောင်းဘုယန်အချိန်တန်ဘီအချိန်အခါရောက်ပြီဆိုတာလဲကျွန်တော်တို့ဒီအရာကိုတီးပြတဲ့နောက်မှာမိခင်ကစွတောင်းတလူကျွန်တော်တို့ယုံကြည်သူ အားလုံးကလေစုတောင်းဘူးရန်ဒီနိဒ္ဒိတ် twin rp လို့ပါတယ်ဒုတိယအနေနဲ့အေလီယာအေလီဟာရာဘလူးလဲစင်တော့2000.2လို့ကျွန်တော်တို့တွေ့ရတဲ့အထူးစုတောင်းတော့ပုံကူတူဖြစ်တယ်လို့ကျွန်တော်တို့ကြမ်းစာမှာမှတ်တမ်းတင်ထားတယ်အေလီယာဆိုတာပြတိုးတယ်အေလီယာကတော့စိတ်တမကြပဲနဲ့အထူးစုတောင်းတော့သူနော်တာမန်စုတောင်းတဲ့ပုံကူမဟုတ်ပဲနဲ့အထူးစုတောင်းတဲ့ပုံကူဖြစ်တဲ့တဲ့ ကမရတော်ပေါ်မှာเนาะမယုံကြည်သူတွေနဲ့နော်ဂျေဇဘယ်เนาะယေပရောဖက်ဒီနဲ့တွားနော်အတိုက်အပြိုင်အလံလုတ်ပြည့်တဲ့နောက်မှာသူတို့ဆူတောင်းနေကြတယ်အဲဒီမှာမိုးယွာနိုင်မလားမိုးယွာနိုင်ဘူးလားဆိုတော့သူတို့တယောက်နဲ့ဘာတာတစ်ခုနဲ့တစ်ခုအပြိုင်ဆိုင်လုတ်ပြည့်တဲ့ဆူတောင်းတာကိုကျွန်တော်တို့တွေ့ရတယ်နောက်တခါကာမဲလ်တောင်ပေါ်မှာပဲတွားပါလို့လဲဂျေဇကိနဲတော့လကောင်းကျွန်တော်တို့ ဆူတောင်းတဲ့နေရာမှာဘာဖြစ်လဲဆင်တော့အပြိုင်အဆိုင်ဖြစ်တာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီနေရာမှာဘီလို तू ကဆူတောင်းတယ်ဆိုရင်ခုနှစ်ချိန်တိုင်းတိုင်းအာမယော့ဘဲနဲ့ तू ကဆူတောင်းတယ်တဲ့ဆူတောင်းပြည့်တဲ့နောက်မှာအတူချုပ်အပြင်းပြောမယ်ဆင်တော့အယ်လီယဝဟရခုနှစ်လုံးကိုအတုံပြည့်ပြည့်တဲ့နောက်မှာဝဟရခုနှစ်လုံးဆိုတာကိုတော့ကောင်းချီးပေးပါမိုးရွာစေပါကောင်းကင်နဲ့ယီလူဒီကเนาะထာဝရဘုရားကိုတည်မြဲနိုင်ဖို့ယန် ကျွန်တော်စုတောင်းပါဤလောဟရခုနှလုံးလောက်တုံးတဲ့အခါမှာချက်ချင်းမွေးရရဲဆိုတာကိုကျွန်တော်တို့တွေ့ရတယ်ပြရရဟုဗာလဲဆိုတော့အေလီယာတယောက်တည်းစုတောင်းတာကိုကျွန်တော်တို့တွေ့ရပါတယ်သူနည်း၎င်းပဲကျွန်တော်တို့လောကမှာခက်ခဲမှုအုံတွေ့တဲ့အခါမှာကုမီတာစုတစ်ခုတာမို့ပဲ รสาวนีตตคุดามเบนติกบาลมาย็นไซนียดออยามัวตทจันนรุเอลียะแกดอจันนรุบาลุยาเลสต้อตนเดุราเลดินิดจันนรุสันนมนายูเนามคริยันอาลุงกะตูตะวมิมินีเดนียนีจันนรุสูตงลุยาเดุราเลจันนรุดินิดมิเขมีนิมตตุนอาปิลูบาเรุตยาีเนบบนราจจันนรุเอลียดุ တစကခကကတခတရ်ရခခာအစက်မာပလုပြ်ရခဲ်လ်ရှင်သောအာသည်မာတု်ခဲ့တ့လော်ကတသားနက်ခြင်းလ်သောသုြသောအာတည်ထစလုမုပုတည်ကျနတလုတကမတ်တု်မျာစလုစိတည်။ ကျွန်တော်တို့လည်းမျက်စိနဲ့လုံးစီတယ်လော့ကရက်မချင်လဲတော့သူပြတဲ့ဒါပြမယ်เนาะဖြစ်တော့လည်းမိုးမရွာမယ့်အကြောင်းအထူးတဖြင့်ဆူတောင်းတော့အခါတဲ့ဆူတောင်းတယ်လို့တာရေးတာမဟုတ်အထူးတဖြင့်ဆူတောင်းတော့အခါတဲ့เนาะဒီမှာကျွန်တော်တို့တင်ခန်းစာယူဖို့ရအထူးတဖြင့်ဆူတောင်းတယ်ကျွန်တော်တို့တစ်ခါတစ်ခါတည်းလီဆူတောင်းတဲ့အချိန်မှာ သောယေရှုနာမအာမင်စူပီရဘာတောင်းမတည်ဘူးတခါတည်းခရီးရံညခက်တာကအဓာတ်တခုပေါ့အဲ့ဒါကြောင့်ဒီအရာအားဖြင့်ကျွန်တော်အေလီယာရဲ့အတိတ်တာအားဖြင့်ကျွန်တော်နော်စာနမယနာယူပြီးတဲ့နောက်မှာစူတောင်းတဘူးရလဲကျွန်တော်တို့အာဒီနိခွန်အားယူဘူးရနဲ့တိုက်သွင်းဘူးရကျွန်တော်ယူဆောင်လာခြင်းဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့မူးမယွာမအကြောင်းအထူးဖြင့်စူတောင်းတော့အခါတဲ့၃နှစ်နဲ့၆လပဲလို့ อีโลกามาလုံးဝမိုးမယွာဘူးလို့ကျွန်တော်တို့တွေ့ရပါတယ်။နောက်တခါအဲလီယာကပြန်လဲဆူတောင်းတဲ့အချိန်မှာမိုးကိုပြန်ယူရတယ်เนาะမြေကြီးကလည်းအတီးတွေကိုပြန်တီးလာတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။အဲ့ဒါကြောင့်အဲလီယာဟာတူလဲဆိုတော့အထူးဆူတောင်းတော့ပုတ်ကိုဖြစ်တယ်เนาะစိတ်သက်မချဘဲနဲ့ဆူတောင်းတော့တူဖြစ်တယ်။သူ့ပဲချိန်မှာဆူတောင်းတယ်မိုးခေါင်တဲ့အချိန်မှာ မူးခောင်းကြီးစီရအချိန်မှာလူတို့ကမတတ်နိုင်တော့အရာဖြစ်ပေါ်လာတဲ့အချိန်မှာတဘာဝတရားဖြစ်ပေါ်လာတဲ့အချိန်မှာအဲလျာကတူတျောက်တဲ့ပဲအကြီးအကျယ်ဆူတောင်းပြတဲ့အနမှာဖရယတခင်ကနော်သူ့ရဲ့ဆူတောင်းတိုင်ချက်ကိုနားညောင်းပြတဲ့အနမှာမူးရွာစီတဲ့တဲ့သူ့ဆုမတောင်းခင်3ရက်နဲ့6လပဲလုံဒီလောကမှာမူးမရွာဘူးလို့ကျွန်တော်တို့ဒီရာကုတ်ကျမ်းစာထဲမှာတွေ့ရတယ်သူနည်းလကောင်းပဲကျွန်တော်တို့လောကမှာခက်ခဲမှုမြောက်များစွာကြုံတဲ့အခါမှာ လူဒီအမကုံလောက်အောင်ဘာယောကလည်းဘာဖြစ်လို့လဲဘာချောင်းလဲဘာလဲဘာလဲပြောတဲ့အချိန်မှာခรียนဒီအားလုံးကကျွန်တော်တို့မပါလို့ရမလဲအားလုံးအတူတကွာကျွန်တော်တို့ဖျားချောင်းမှာเนาะတွားခွန်းမရတီးဘူးကျမ်းမကြီးအရာเนาะလက်စီရတီးတယ်ကျမ်းမကြီးအရာပေါ့ဒါပြိမဲ့ကျွန်တော်တို့ဖျားချောင်းတွားလုံးမရတဲ့အတွဲချောင်းစုမတောင်းဘူးဆိုတဲ့တဘောမျိုးမဟုတ်ပဲ ਨੇ အဲလီယာကဲတော့ကျွန်တော်တို့အထူးဖြင့်စုတောင်းဘူးရ လူအသေးဆိုတာကိုကျွန်တော်တို့ဒီအဖျင်းလေကျွန်တော်တို့တင်ခန်းစာယူပြတဲ့အနောက်မှာကျွန်တော်တို့စူတောင်းဘူးယန်ကျွန်တော်ဒီနေ့တိုက်တွန်းအဖျင်းဘူးယန်ကျွန်တော်ဒီနေ့ဂျွေးချယ်လာခြင်းဖြစ်တဲ့အထူးစူတောင်းခြင်းဟာဘီတဝတ်တုံလေဆိုရင်တော့ရဗစ်အယ်လီယာနော်အယ်လီယာတို့ကစူတောင်းတဲ့အခါမှာဖျားတခရင်ကအနာငယ်ော်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ စုတောင်းတော့မိခင်စီတော့မိတာစုဒီဆိုင်ရဒုခမခံရတဲ့เนาะခုနစောစောဖ aya abram lingham ပျော်တဲ့လူလောကမှာတဲ့ဖယားတခင် youngji တဲ့ youngji ပြီးတဲ့နောက်မှာစုတောင်းတော့เนาะမိခင်စီတော့ဒုဒိုင်ဟာ through မိတာစုမှာရှိတော့တာသမိဒီကဘယ်တော့မှဆိုင်ရခမှာမဟုတ်ဘူးအောက်ကြနောက်ကြခမှာမဟုတ်ဘူးလို့သူကကျန်းစာအနေနဲ့เนาะ abram lingham ခကိုရိုင်းဟဲ့လို့ပြောပူတယ်အဲ့ဒါကြောင့်ကျွန်တော်တို့ယုံကြည်သူမြာကျွန်တော်တို့စုတောင်းတဲ့အခါမှာတကူပါပြည်တဲ့အနောက်မှာကျွန်တော်တို့စုတောင်းခြင်းအပြင်ကျွန်တော်တို့လောကမှာကြုံတွေ့နေရတော့ဒိဠံကပရတနာအလုံးကိုဖယ်ရှားနိုင်ပူရကျွန်တော်တို့ပါလို့လဲစင်တော့ကျွန်တော်တို့ဒုတိယအနေနဲ့ယုံကြည်သူဒိုင်ယ နော်ကျွန်တော်တို့အားမစော့ပဲနဲ့ကြိုးစားပြီးတော့ဆွတောင်းရမယ်အချိန်ဖြစ်တဲ့ဆိုတာလေကျွန်တော်တို့ဒီနေ့မိခင်များနေမှာတိုက်တွန်းခေါ်အားပေးလိုပါတယ်ယနေ့ယုံကြည်သူများအနေဖြင့်မြန်မာပြည်နဲ့တကပါလုံးအတွက်ဆွတောင်းရအောင်လို့ကျွန်တော်တို့ဒီနေ့ဒီသင်ခန်းစာကိုရယူပြီးတဲ့နောက်မှာကျွန်တော်တို့ဘာလုပ်ရမလဲနိုင်ငံအတွေ့တကပါလုံးအတွက်နော်လူမျိုးတစ်မျိုးအတွေ့တာမို့ပဲနဲ့ เนาะต้นในงานลุงอัดเด็ดลูตามยาอาลุงอัดเด็ดสู้ตองยาเมจิยาุลาบาบีเอาราชวงศ์เจ้าหนุ่มสู้ตองบุอย่างข้าวลงตันเลจ้าหนุ่มจายาบาบีข้าวลงตันมิวมิวจายาบาบีเอาราชวงศ์เจ้าหนุ่มบาลอยาเมลยงจีตูมีอาลุงกะตะกระบะลุงมาข้าวจีเมงลาพิณในบุยามีมาพีจีมาข้าวจีเมงลาจายาในบุยามองมีมาพีจีมายิสุริติเคมพิเดียวยงจีในบุอย่างเจ้าหนุ่มยงจีตูอาลุงเจ้าหนุ่ม nee da ni ani su taung bu yan a chain tan ba bi thu ni la gao bae mi khen ji mya a ni ne le ku da ta mi mya atwe su taung bu yan a chain ta ni ba bi su pi de naw ma chan taw mi khen ne su taung chin su pi de naw ma di ne chin ne tie twin a pi lo ba de a yauk dai atwe phaya de gain ga gao ji pi ba si